Washington DC မြို့တော်ဗီယိုအမေရိကန်တန်ခါနေ2016ခုနှစ်ဇွန်လ12ရက်အင်္ဂါနေ့ညနေခင်း TV အစီအစဉ်တွေကိုမြန်မာစံတော်ချိန်ညနေ9:00ကနေ9:00ခွဲအထိဓာတ်ရိုက်ထုတ်လွှင့်ပေးသွားပါမယ်ရှင်။တောင်တူပင်လယ်ပြင်ရဲ့နေရာတော်တော်များကိုပိုင်ဆိုင်တဲ့အကြောင်းပြည်နယ်ကပြောနေသလိုသမိုင်းထောက်ထားမှရှိတဲ့အကြောင်းဥက္ကဋ္ဌမကရဲ့နိုင်ငံတကာတရားရုံးကဒီကနေ့ဆုံးဖြတ်လိုက်ပါတယ်။ XSP နဲ့ Dallas မြို့မှာချောင်းမြောင်ပြစ်ခတ်ခံရလို့တိစုံသွားတဲ့ရဲဝင်9ယောက်အတွက်အောင်မေဘွယ်ခန်းသားမှာသမရဥပမာတက်ရောက်မင်းငွန်းပြောကြမှာဖြစ်ပါတယ်။ NLD စူရပေါ်လူလူထောက်ခံမှုအခိုင်အမာရှိနေစေဖြစ်ပေမဲ့နိုင်ငံရေးစီးပွားရေးအရစော်ရဲမှုတွေမှာတော့တိတ်အားမရဘူးလို့ NLD စူရရက်တရာပြည့်အတွက်ဗီဒီယိုနဲ့တွေ့ဆုံမင်းမြန်းမှာပြောဆိုလိုက်ပါတယ်။အခုပရမဇုံနောက်ဆုံးရနိုင်ငံတကာသတင်းတွေကိုတင်ပြပေးပါမယ်။တောင်တရုတ်ပင်လယ်ပြင်တစ်ခုလုံးနီးပါးကိုတူပိုင်တယ်လို့တရုတ်ဘက်ကကြွေးကြော်နေတယ်လို့သမိုင်းတလျှောက်ပိုင်ဆိုင်တယ်ဆိုတဲ့အထောက်ထားတော့မရှိဘူးလို့အငင်းပွားမှုတွေကိုဖြေရှင်းတဲ့ကုလသမဂ္ဂရဲ့နိုင်ငံတကာတရားရုံးကဒီကနေ့သမိုင်းဝင်ဆုံးဖြတ်ချက်တရားချမှတ်လိုက်ပါတယ်။တရုတ်အစိုးရဟာပင်လယ်ပြင်ဥပဒေဆိုင်ရာကုလသမဂ္ဂသဘောတူညီချက်ကိုချိုးဖောက်ပြီးဖိလစ်ပိုင်ကန်ယိုတန်းကနေနေရာ25ကီလိုမီတာအကွာလောက်မှာရှိတဲ့စကာဘိုရိုကျွန်းစုတွေပေါ်မှာရန်လိုတဲ့အပြုအမူတွေလှုပ်ဆောင်နေတယ်လို့စွပ်စွဲပြီးဖိလစ်ပိုင်အစိုးရက The Hague မြို့အခြေဆိုင်အငင်းပွားမှုဖြေရှင်းရေးနိုင်ငံတကာတရားရုံးကို2013ခုနှစ်မှာတိုင်ကြားစာပေးပို့ခဲ့တာပါ။ဒါကြောင့်နိုင်ငံတကာတရားရုံးရဲ့ဒီကနေ့ဆုံးဖြတ်ချက်ထွက်ပေါ်လာတာဖြစ်ပါတယ်။ပင်လယ်ပြင်ဥပဒေဆိုင်ရာကုလသမဂ္ဂသဘောတူညီချက်အရတိုင်းပြည်တစ်ခုရဲ့ရေပြင်နယ်နိမိတ်ကိုကံယူတန်းကနေရေမိုင်12မိုင်အထိသတ်မှတ်ပေးထားပြီးစီးပွားရေးအရလှုပ်ဆောင်မှုတွေကိုတော့ကံယူတန်းကနေရေမိုင်200ပတ်ဝန်းကျင်အထိလှုပ်ဆောင်ခွင့်ရှိတယ်လို့သတ်မှတ်ထားတာကြောင့်တောင်တရုတ်ပင်လယ်ပြင်တစ်ခုလုံးနီးပါးကိုတူပိုင်တယ်လို့တရုတ်ဆိုရကပြောဆိုနေတာဟာကုလသမဂ္ဂရဲ့ဒီသဘောတူညီချက်နဲ့ကံ့ညီမှုမရှိဘူးလို့နိုင်ငံတကာတရားရုံးကပြောဆိုခဲ့ပါတယ်ဒီကနေ့ချမှတ်လိုက်တဲ့နိုင်ငံတကာတရားရုံးရဲ့ဆုံးဖြတ်ချက်ကိုဖိလစ်ပိုင်အစိုးရကကြိုဆိုပေမဲ့တရုတ်နိုင်ငံဘက်ကတော့ဒီဆုံးဖြတ်ချက်ကိုအတိအမှတ်ပြုမှာမဟုတ်တဲ့အကြောင်းပြောဆိုထားပါတယ်ရှင်အမေရိကန်ပြည်ထောင်စု Texas ပြည်နယ် Dallas မြို့မှာပြီးခဲ့တဲ့သတင်းပတ်ကဆန္ဒပြပွဲတစ်ခုအတွင်းချောင်းမြောင်းပစ်ခတ်တိုက်ခိုက်သူတဦးရဲ့လက်ချက်ကြောင့်တေဆုံးသွားခဲ့ရတဲ့ရဲဝန်တွေ၅ဦးအတွက်အောက်မြစ်ဘွယ်အခမ်းအနားကိုသမ္မတ Barack Obama ဒီကနေ့တက်ရောက်အမိန့်ခွန်းပြောကြားမှာဖြစ်ပါတယ်။သူ့ရဲ့သမ္မတသက်တမ်းကာလအတွင်းလူတွေအများအပြားပြက်ခတ်တပ်ပြခံရတဲ့ဖြစ်ရတွေဖြစ်ပြီးတိုင်းအခုလိုလူတို့ကိုမိကုံပြောကြတာဒါဆက်တစ်ချိန်မြောက်ပါသူနဲ့အတူဒုသမ္မတဂျိုးဘိုင်ဒန်နဲ့သမ္မတဟောင်း George W. Bush တို့ဒီကနေ့အခမ်းအနားကိုတက်ရောက်မှာပါ Dallas မြို့တိုက်ခိုက်မှုအပြင်အမေရိကန်မြို့ကြီးအများအပြားမှာဆန္ဒပြပွဲတွေတဖန်ပြန်လည်ဖြစ်ပွားစေခဲ့တဲ့ရဲဝန်ထမ်းတွေကအာဖရိကနယ်ပယ်အမေရိကန်နိုင်ငံသားတွေကိုပြက်ခတ်တပ်ပြတဲ့ဖြစ်ရတွေဖြစ်ခဲ့ပြီးတဲ့နောက်သမ္မတအိုဘားမားအနေနဲ့တိုင်းပြည်တော်ဝန်ကပြည်သူတွေကိုအားပေးနှိမ့်သိမ့်ဖို့ကြိုးစားတာလို့အင်ပြူတော်ပြောခွင့်ရ Josh Annan ကပြောပါတယ်ဒီကနေ့အောက်မြစ်ဘွယ်အခမ်းအနားမတိုင်ခင်မနေ့ကဒီတနင်္လာနေ့ညကလည်းတည်ဆုံးခဲ့ရတဲ့ရဲဝန်ထမ်းတွေအတွက်ဝန်내ချင်းပြောင်းနိုင်မီထွန်းဆူတောင်းပွဲ Dallas မြို့မှာကျင်းပခဲ့ပြီးလူပေါင်း1000ကျော်တက်ရောက်ခဲ့ပါတယ်ရှင်ဒီမိုကရက်တစ်ပါတီသမ္မတလောင်ဖြစ်လာဖို့တေချာသလောက်ရှိနေတဲ့ Hillary Clinton ဟာသူမရဲ့ပါတီအတွင်းအဓိကပြိုင်ဘက် Vermont ပြည်နယ်အထက်လွှတ်တော်မှ Bernie Sanders နဲ့အတူဒီကနေ့အတူတူပူးပေါင်းမဲဆွယ်ကြမှာပါမြောက်ကာရိုလိုင်းနာပြည်နယ်မှာလှုပ်ခဲ့တဲ့မဲဆွယ်စည်းရုံးပွဲတစ်ခုမှာသမ္မတဘရက်အိုဘားမားကိုယ်တိုင်ပါဝင်ပြီးမစ္စစ်ကလင်တန်ဘက်ကနေဒီထောက်ခံမှုအခိုင်အမာပြသခဲ့ပြီးတဲ့နောက်သတင်းပတ်အကြံမှာပဲဒီအခုအမေရိကန်အရှေ့မြောက်ဘက်ညူဟန်ရှိုင်းပြည်နယ်မှာပါတီအတွင်းသမ္မတလောင်ဖြစ်ရေးရှင်ပြိုင်နေကြသူနှစ်ဦးအတူမဲဆွယ်စည်းရုံးရေးလှုပ်ကြမှာပါဒီကနေ့စုဝေးပွဲဟာအမေရိကန်ပြည်ထောင်စုကိုပုံမှန်ခိုင်မာအားကောင်းစေဖို့နဲ့ထိပ်ပိုင်းလူနည်းစုလူတန်းစားတွေအတွက်တင်မဟုတ်ပဲအားလုံးအတွက်အကျိုးခံစားခွင့်ရှိစေမယ့်စီးပွားရေးတရတည်ဆောက်သွားနိုင်ရေးကိုအဓိကထားလှုပ်ဆောင်သွားဖို့ဖြစ်တဲ့ဆိုတာကိုလည်း Mrs. Clinton နဲ့ Mr. Sanders တို့ကပူးရဲကြေညာချက်ထုတ်ပြန်ထားပါတယ်။ဒီလနောက်ပိုင်းကျင်းပမဲ့နိုင်ငံလုံးဆိုင်ရာပါတီညီလာခံမတိုင်ခင်အချိန်ထိတော့ Mrs. Clinton အနေနဲ့တရားဝင် Democratic သမ္မတလောင်ဖြစ်မလာသေးပါဘူး။Mr. Sanders ကလည်းသူ့အနေနဲ့နောက်ဆုံးအချိန်ထိရှင်ပြိုင်မှုတွေကနေနှုတ်ထွက်အောင်မဟုတ်ဘူးလို့ပြောနေတာပါ။ဒါပေမဲ့လည်းRepublican Party ဘက်ကသမ္မတလောင်ဖြစ်လာဖို့တည်ကြားနေတဲ့စီးပွားရေးလုပ်ငန်းရှင် Donald Trump သမ္မတဖြစ်မလာရေးအတွက်ကိုတော့သူလှုပ်ဆောင်နိုင်တာမှန်သမျှအကုန်လုံးလုပ်သွားမယ်လို့ Mr. Sanders ကပြောဆိုထားပါတယ်ရှင်အမေရိကန်ကာကွယ်ရေးဝန်ကြီးအက်ရှ်ကာတာဒီကနေ့အာဖဂန်နစ္စတန်နိုင်ငံကိုရောက်နေပါပြီ။နေတိုးတပ်ဖွဲ့ဝင်12,000ကိုအာဖဂန်မှာထားရှိဖို့နဲ့အာဖဂန်အမျိုးသားကာကွယ်ရေးလုံခြုံရေးတပ်ဖွဲ့ဝင်တွေအတွေ့2020ပြည့်နှစ်အထိငွေကြေးထောက်ပံ့သွားဖို့နိုင်ငံတကာခေါင်းဆောင်တွေသဘောတူညီမှုရခဲ့ပြီး၃ရက်ကြာမှာမစ္စတာကာတာအာဖဂန်ကိုတွားရောက်တာပါ။ကာကွယ်ရေးဝန်ကြီးကာတာဟာအာဖဂန်နစ္စတန်သမ္မတအာရှ်အာဖဂန်နီနဲ့တွေ့ဆုံခဲ့ပြီးတဲ့နောက်အာဖဂန်နစ္စတန်ကအမေရိကန်နဲ့
နိုင်ငံတကာတောက်ဖွဲ့တွေရဲ့ကုကဲရေးမှူးဗိုလ်ချုပ်ကြီးမက်ရှ်နီကိုလ်ဆန်နဲ့လည်းတွေ့မှာပါဒါအပြင်အာဖဂန်နစ္စတန်ဟာအမေရိကန်ပြည်ထောင်စုကိုတိုက်ခိုက်ဖို့ကြံစည်နေတဲ့အကြမ်းဖက်သမားတွေခုအောင်ရနေရတခုဖြစ်မလာအောင်နဲ့အာဖဂန်နစ္စတန်နိုင်ငံတည်ငြိမ်ရေးအတွက်ဂျိုးပန်လှုပ်ဆောင်နေတဲ့အမေရိကန်တောက်ဖွဲ့ဝင်တွေကိုလည်းကျေးဇူးတင်ကြောင်းပြောဆိုသွားခဲ့ပါတယ်လွန်ခဲ့တဲ့သတင်းပတ်အတွင်းအမေရိကန်သမ္မတဘရက်အိုဘားမားကအာဖဂန်နစ္စတန်ကအမေရိကန်တပ်ဖွဲ့ဝင်တွေပြန်လည်ခေါ်ယူဖို့မြန်မြန်ဆန်ဆန်လှုပ်မှာမဟုတ်ဘူးလို့ပြောဆိုခဲ့ပါတယ်ဒီနေ့ကုန်ပိုင်းမတိုင်အခင်မှာအမေရိကန်တပ်ဖွဲ့ဝင်9500လောက်အထိရှော့ချဖို့အစီအစဉ်ကနေသမ္မတအိုဘားမားသက်တမ်းကုန်ဆုံးချိန်2019ခုဇန်နဝါရီလမတိုင်ခင်အထိအာဖဂန်မှာတပ်ဖွဲ့ဝင် 8400 လောက်ထရှိသွားမှာပါရှင်မြောက်ကိုရီးယားကွန်မြူနီအစိုးရရဲ့နျူကလ িয়ার ဆန်သက်တဲ့နေရာမှာလုပ်ငန်းတွေအကြီးအကျယ်ဆောင်ရွက်နေတာကိုမကြာသေးခင်ကရတဲ့ဂျိုဒုသတင်းဓာတ်ပုံတွေကရည်ညွှန်းပြသနေတဲ့အကြောင်းအမေရိကန်ပြည်ထောင်စုအခြေစိုက်မြောက်ကိုရီးယားစောင့်ကြည့်ရေးအဖွဲ့ကပြောပါရတယ်။2013ခုနှစ်နဲ့2016ခုနှစ်အတွင်းမြောက်ကိုရီးယားကနျူကလ িয়ার ဆန်သက်မှုတွေလုပ်ခဲ့တဲ့ဖန်ရှိုင်ရီစန်တက်စကန်မြောက်ဘက်မြေပြင်မှာထောက်ပံ့ရေးပစ္စည်းကိရိယာတွေအများပြားဂျိုဒုသတင်းဌာနပုံတွေမှာတွေ့ရတယ်လို့38 North အဖွဲ့ရဲ့ Internet Website မှာဒီကနေ့ထုတ်ပြန်တဲ့အစီရင်ခံစာမှာပါရှိပါတယ်ဒီဂျိုဒုဌာနပုံတွေကိုကြည့်ပြီးတော့ဒါတွေဟာ9ချိန်မြောက်နျူကလ িয়ার ဆန်သက်ပြုလုပ်ဖို့အတွက်ပြင်ဆင်နေတာလားတူးဖော်ပြုပြင်နေတာလားဆိုတာကိုတော့အတိအကျပြောလို့မရဘူးလို့38 North အဖွဲ့ကပြောပါတယ်ဒါပေမဲ့လည်းမြောက်ကိုရီးယားအနေနဲ့ဖန်ဂျိုင်ရီစကန်မှာNow nuclear ဆန်သက်မှုတွေလုပ်မယ်ဆိုရင်အဆင့်တစ်ပြည့်အောင်လှုပ်ဆောင်နေတာဖြစ်တယ်လို့ဆိုပါတယ်မြောက်ကိုရီးယားဟာ2006ခုနှစ်ကစပြီးတော့ nuclear ဆန်သက်မှု၄ခုပြုလုပ်ခဲ့တယ်လို့သိရပြီးနောက်ဆုံးအကြိမ်ပြုလုပ်တာကတော့ဇန်နဝါရီလကဖြစ်ပါတယ်ရှင်ဘင်္ဂလားဒေ့ရှ်နိုင်ငံသား၄ဦးကိုသူတို့နိုင်ငံအတွင်းအကြမ်းဖက်တိုက်ခိုက်မှုတွေကိုငွေကြေးကူညီထောက်ပံ့ဖို့အတွက်စင်ကာပူနိုင်ငံမှာရန်ပုံငွေစုဆောင်းတာတွေလုပ်ခဲ့တဲ့ဆိုတဲ့ဆွဆွဲချက်နဲ့စင်ကာပူအစိုးရကထောင်ဒဏ်ပြည်ဒဏ်တွေအတိအကျချမှတ်လိုက်ပါတယ်။သူတို့ကိုအပြစ်ရှိကြောင်းဆုံးဖြတ်ခဲ့ပြီးတဲ့နောက်စင်ကာပူတရားရုံးတစ်ခုကဒီကနေ့ထောင်ဒဏ်ချမှတ်လိုက်တာပါ။သူတို့တွေကအဓိကခေါင်းဆောင်အသက်31နှစ်အရွယ်ရာမန်မီဇာနာကိုထောက်တန်း9နှစ်တခြားနှစ်ယောက်ကိုထောင်ဒဏ်2နှစ်ခွဲစီနဲ့ကြံတစ်ယောက်ကိုတော့ထောင်ဒဏ်2နှစ်အတိအကျချမှတ်လိုက်တာပါ။ဒီနေ့မတ်လနောင်ပိုင်းနဲ့ဧပြီလအစောပိုင်းကဒီလူ6ယောက်ဖမ်းဆီးခံရတာမှာသူတို့လေဦးပါဝင်ခဲ့တာပါ IS အကြမ်းဖက်အဖွဲ့အမိခံပြီးဘင်္ဂလားဒေ့ရှ်နိုင်ငံမှာအကြမ်းဖက်လုပ်ရတွေလှုပ်ဆောင်နိုင်ဖို့အတွက်ရန်ပုံငွေတွေစုဆောင်းမှုတွေမှာသူတို့6ယောက်ကဒေါ်လာငွေ1000ထက်ဝင်ခဲ့တဲ့အကြောင်းတရားရုံးအထောက်အထားတွေကဖော်ပြပါတယ်ဒီ6ယောက်ထဲက2ယောက်ကတော့အပြစ်မရှိကြောင်းထွက်ဆိုထားပြီးအမှုရင်ဆိုင်ဖို့ရှိနေပါတယ်ရှင်အမေရိကန်အစိုးရရဲ့လျှို့ဝှက်မှတ်တမ်းတွေကိုပေါက်ကြားမှုနဲ့ဖန်ဆီးခံထားသူလက်အင်ကပြောင်းထားတဲ့အမေရိကန်စစ်သား Chelsea Manning ပြီးခဲ့တဲ့သတင်းပတ်ကသူ့ကိုယ်သူအဆုံးစီရင်ဖို့ကြိုးစားခဲ့တဲ့ဆိုတာကိုသူ့ရဲ့ရှေ့နေတွေကအတည်ပြုပြောဆိုပါရတယ်။ဇွန်လ5ရက်နေ့က Cousins ပြည်နယ် Fort Leavenworth စစ်အကျဉ်းထောင်မှာဖြစ်ပွားခဲ့တဲ့အဖြစ်ပြက်နဲ့ပတ်သက်လို့ထောင်ဒဏ်35နှစ်ကြာခံထားတဲ့အသက်28နှစ်အရွယ်စစ်သား Manning ရဲ့ရှေ့နေတွေကအသေးစိတ်ကိုတော့မပြောဆိုပါဘူး။အီရတ်မှာစစ်ထောက်လန်းရေးဆိုင်ရာတုံ့သက်သူဖြစ်ခဲ့ဖူးတဲ့မန်နင်းကိုအမေရိကန်အစိုးရရဲ့လျှို့ဝှက်မှတ်တမ်း9သိန်းကျော်ကျဉ်းနှံစာဗီဒီယိုတွေနဲ့စစ်ပွဲမှတ်တမ်းတွေ weekly အဖွဲ့ကြီးကိုပေးပို့ခဲ့မှုနဲ့2013ခုနှစ်မှာအပြစ်ရှိကြောင်းစစ်ခုံရုံးကဆုံးဖြတ်ခဲ့တာဖြစ်ပါတယ်ဒီမှတ်တမ်းတွေကို weekly အဖွဲ့ကြီးကပြန်လည်ဖြန့်ဝေခဲ့ပြီးဒီအဖြစ်ပြက်ဟာသမိုင်းမှာအမေရိကန်ပြည်ထောင်စုရဲ့လျှို့ဝှက်မှတ်တမ်းတွေကိုပေါက်ကြားခဲ့တဲ့အကြီးမားဆုံးအဖြစ်ပြက်ဖြစ်အမေရိကန်အစိုးရရှေ့နေတွေကပြောဆိုတတ်မှတ်ခဲ့ပါတယ်မင်းင်းထောင်ထဲမှာတေချောင်းတန်စီခဲ့တဲ့ဆိုတာပြီးခဲ့တဲ့သတင်းပတ်ကပထမဦးဆုံးသတင်းထွက်ပေါ်လာခဲ့တာပါသူစေးအောင်တက်ခဲ့တဲ့ဆိုတဲ့သတင်းကိုထုတ်ပြန်ခဲ့တဲ့အတွက်မင်းင်းရဲ့ရှင်းနေတွေကကိုရေးကိုရာလျှို့ဝှက်သတင်းထိမ့်သိမ်းရေးသဘောတူညီချက်ကိုချိုးဖောက်တဲ့ဆိုပြီးအမေရိကန်စစ်တပ်ကိုဆွဆွဲပါတယ်မင်းင်းကိုသတင်းပတ်အတော်ကြာတိုက်ပိတ်ပြီးအနေကစောင့်ကြည့်ခံရမယ့်အကြောင်းလည်းသူရဲ့ရှင်းနေတွေကပြောပါတယ်ရှင်အမေရိကန်ပြည်ထောင်စုမှာထုတ်ဝေတဲ့ From Magazine G ရဲ့နေ့စဉ်ထုတ်ပြန်တဲ့အချမ်းသာဆုံးကြော်ကြားသူများဒီအစီအစဉ်မှာအဆိုတော် Taylor Swift ကခမ်းမန်းကြီးဝင်ငွေစမ်း190နဲ့2016ခုနှစ်အတွက်အချမ်းသာဆုံးအကျော်ကြားသူနံပါတ်1ဆီဝင်ခဲ့ပါတယ်။ Pop Gira အဆိုတော် Taylor Swift ကပြည်ထောင်လူငယ်အမျိုးသားအဆိုတော်အဖွဲ့ One Direction ထဲဒေါ်လာသန်း60ဝင်ငွေပိုများပြီးနံပါတ်1အနေအားရခဲ့တယ်လို့ From Magazine G ကပြောပါတယ်။ Taylor Swift ရဲ့ 1989 Day Album ကဘာလက်ဖျော်ဖြေမှုဟာအင်မတန်အောင်မြင်ခဲ့တဲ့အပြင် Diet Coke Apple စတဲ့စီးပွားရေးကြော်ညာတွေအတွက်လည်းဝင်ငွေအမြောက်များရခဲ့ပါတယ်2016ခုနှစ်အတွက်အချမ်းသာဆုံးကြော်ကြားသူများထဲမှာဒေါ်လာသန်း 80.5 ဝင်ငွေရှိတဲ့အဆိုတော် Adele ကနံပါတ်9နေရာဒေါ်လာ 86.5 သန်းနဲ့ McDonald's ကနံပါတ်12နေရာ
ဒေါ်လာ85သန်းရှိတဲ့ရီဟာနာကနံပါတ်73နေရာမှာစီးဝင်ခဲ့ပါတယ်ဒေါ်လာ41သန်းဝင်ငွေရှိတဲ့အဆိုတော် Katy Perry ကတော့ From Magazine ရဲ့အချမ်းသာအကျော်ကြားဆုံးသူစီးမှာ63ရောင်းမြောက်စီးဝင်ပါတယ်ဇူလိုင်လအထောက် From Magazine ကြီးရဲ့မျက်နှာဖုံးရှင် Kim Kardashian ကတော့ဝင်ငွေဒေါ်လာ52သန်းနဲ့နံပါတ်42နေရာမှာချိတ်ပါတယ်ရှင်အခုတော့သတင်းဆောင်ပါတွေကိုဇက်တိုက်ထုတ်လွှင့်ပေးပါမယ်။ American ပြည်ထောင်စုမှာဒီသတင်းပတ်ကတော့ဒီဆန္ဒပြပွဲတွေနေရာအနှံ့တွေ့ကြရပါတယ်။တရားဥပဒေစိုးမိုးရေးအဖွဲ့တို့ရဲ့ပြစ်ခတ်မှုကြောင့်အာဖရိကနယ်ပွား American နိုင်ငံသားနှစ်ဦးတလောကပဲတည်ဆုံသွားရတဲ့ဖြစ်ရနဲ့အာဖရိကနယ်ပွား American နိုင်ငံသားတယောက်ချောင်းပစ်လို့ရဲအရာရှိ5ဦးတည်ဆုံခဲ့ရတဲ့ဖြစ်ရတွေကြောင့်လူတွေတော်တော်ဒေါသထွက်နေရပြီး American မြို့ကြီးတွေမှာဆန္ဒပြခဲ့ကြတာဖြစ်ပါတယ်။တချို့တွေကလူမျိုးရေးခွဲခြားမှုကိုလက်ညှိုးထိုးနေချိန်မှာတချို့ကတော့ရဲတပ်ဖွဲ့ကိုပြန်လည်ပြုတ်ပြင်ဖို့တောင်းဆိုကြပါတယ်။အကြမ်းဖက်မှုတွေဖြစ်ရတာဒီလူမှုအတိုင်းဝိုင်းကြားမညီမျှမှုနဲ့ရွတ်တိရွတ်နေနိုင်တဲ့တနကန်ဆောင်ခွင့်ထိန်းချုပ်ရေးဥပဒေတို့ကြောင့်ဖြစ်တယ်လို့လည်းပြစ်တင်ကြပါတယ်။ VOA သတင်းတောက်စလတ်တီဇာဟုရဲ့သတင်းလွှာကိုမှတ်အေသနာကျော်ကဆက်ပြီးပြောပြပေးပါမှာရှင်။အမေရိကန်ပြည်ထောင်စုမှာနေထိုင်နေတဲ့လူမျိုးပေါင်းစုံကလူမျိုးရေးခွဲခြားမှုကိုစန့်ကျင်ပြီးတော့ပြီးခဲ့တဲ့ရက်ပိုင်းတွေအတွင်းမှာလမ်းမပေါ်ထွက်အဆန္ဒတွေပြနေကြတာပါအမေရိကန်ပြည်အောင်စုကအာဖရိကနယ်ပွားအများအပြားဘလို့ခံစားနေရလဲဆိုတာကိုရှီကာဂိုမြို့မှာဆန္ဒပြတဲ့အက်ဒီဝီလစ်ကပြောပြပါတယ် Black people don't get fair treatment we used to be former slaves ကျွန်တော်တို့လူမျိုးတွေခွဲခြားဆက်ဆံခံရတယ်ဗျကျွန်တော်တို့ကဟိုတုန်းကကျွန်တွေလေအဲ့လိုခွဲခြားနှိမ့်ချဆက်ဆံခံရတဲ့အချိန်တွေက250တောင်မပြည့်သေးဘူးကျွန်တော်တို့မှာမဲပေးခွင့်တစ်ခုပဲရသေးတယ်လူမဲသမရဖြစ်လာတယ်ဆိုတာကလည်းအဲ့ဒါနဲ့မလုံလောက်သေးပါဘူးအများကြီးပြောင်းလဲဖို့လိုပါသေးတယ်တချို့အမေရိကန်တွေကတော့တရားဥပဒေစိုးမိုးရေးမူဝါဒတွေကအလုံးအတွက်တိတ်ကိုဖိနှိပ်မှုတွေများလာတယ်လို့ဆိုပါတယ်ဆန္ဒပြသူတွေက jail ကတော့ This is a system that only meets the interests of စနစ်တစ်ခုကိုကိုင်ပြီးအုပ်ချုပ်နေတဲ့သူတွေရဲ့အကျိုးစီးပွားကိုပဲကြည့်တဲ့စနစ်ကြီးပါရှင်လူတွေဖက်ကကိုတွေးမပေးဘူးခုတော့အဲ့ဒီအမြဲတမ်းဖြစ်နေတဲ့ဆိုးရွားတဲ့လူတမ်းမှုတွေကိုလက်မော်ထွက်ဆန္ဒပြဖို့အချိန်တန်ပါပြီလူတွေအားလုံးစိတ်ပြတ်နေကြပါပြီဒေါသလည်းထွက်ကြရတယ်လေအားလုံးကတရားမျှတမှုကိုလူချင်တာပါဒါပေမဲ့တရားဥပဒေစိုးမိုးရေးအဖွဲ့တွေအတွက်ကြတော့လေသူတို့အလုပ်ကအရင်နှုံးတွေကထက်အရန်အနေများလာပြီးတော့ရဲတပ်ဖွဲ့ဝင်တွေအားလုံးဖိအားပေးမှုတွေအများကြီးနဲ့ရင်ဆိုင်နေရတယ်လို့ရဲတပ်ဖွဲ့ဝင်တွေကိုခြောက်မြောင်ပစ်ခတ်မှုဖြစ်ပွားတဲ့ Texas ပြည်နယ် Dallas မြို့ကရဲမှူးကြီး David Brown ကပြောပါတယ် We're asking cops to do too much in this country We just asked တကယ်ကြီးမှာရဲတွေကိုခိုင်းတာကလွန်လွန်ပါတယ်လုံးစိတ်ကျင်တာကလည်းများပါတယ်လူပေါင်းဖွဲ့စည်းကြပြစ်စမြပြဿနာရဲတပ်ဖွဲ့ပခုံးမှုရောက်လာပါတယ်စိတ်ကျန်းမာရေးအတွက်သုံးဖို့ပတ်စံမလောက်ဘူးဆိုရင်လည်းရဲတွေပဲရှင်းလိမ့်မယ်ဆေးဆွဲတဲ့သူတွေကိုယ်ပတ်စံမလုံလောက်ဘူးမပူနဲ့ရဲရှိသားပဲဆိုတာမျိုးဖြစ်နေပါတယ်ဒါလတ်စ်မှာခွေးလေးခွေးလေးနေမနေနိုင်အောင်ဖြစ်နေတဲ့ပြဿနာနဲ့ကြုံနေရတာပါဒါလည်းပဲရဲကောင်းမှုပဲရောက်လာပါတယ်ကျောင်းတွေအဆင်မပြေဘူးပညာရေးစနစ်မအောင်မြင်ဘူးရဲကိုလွှဲချလိုက်ဆိုတာမျိုးဖြစ်နေပါတယ်နိုင်ငံတွင်းမှာအကျိုးမျိုးမျိုးမြင့်မြတ်ရတဲ့လက်နက်ရောင်းချမှုကိုရော့ကြစေမယ့်ဥပဒေမှန်သမျှကိုကြားကတားဆီးနေတဲ့တနတ်ထုတ်လို့ရေးလုပ်ငန်းကြီးတွေရဲ့ဩဇာကိုလည်းလူတွေပို့ပြီးတော့ဒေါသထွက်စိတ်ပြက်လာကြပါတယ်။နိုင်ငံသားတိုင်းတနတ်ကန်ဆောင်ဝင်ဥပဒေကိုထောက်ခံသူတွေကတော့လူမှုမှာတနတ်ရှိထားရင်အများပြည်သူကိုပြစ်ခတ်နေတဲ့တနတ်သမားကိုရဲတွေရောက်မလာခင်မှာတားဆီးပေးနိုင်မယ်လို့ပြန်ပြောနေကြတာပါ။ They always say you know we're there to stop the next mass shooting.လူတွေအစုလိုက်အပြုံလိုက်အပြစ်ခံရရင်သူတို့တားပါမယ်ဆိုပြီးအမြဲပြောပါတယ်။ဒါပေမဲ့တနက်တန်လဲကြာရောပြီးတော့တာပါပဲ။ဆိုတော့ဒီလိုတစ်ခုခုဖြစ်ပြီးဆိုရင်သူတို့လုပ်ပါမယ်လို့ပြောထားတာတွေဘယ်ရောက်သွားလဲလို့မေးချင်ပါတယ်။ဘာပဲပြောပြောနိုင်ငံအနှံ့လူတွေအကြီးအကျယ်ဆန္ဒပြနေကြတယ်ဆိုတဲ့သဘောကတော့လူမှုကြားမှာမကျေနပ်မှုတွေများပြားနေပြီးတော့လူအတိုင်းအဝန်းတွေကြားမှာကွဲပြားမှုတွေလည်းဖြစ်နေတယ်ဆိုတာပါပဲ။ This country doesn't get united.ဒီနိုင်ငံကိုစူးစီးအောင်မလုပ်နိုင်ရင်အားလုံးဒုက္ခရောက်ကုန်ကြလိမ့်မယ်။အခုလက်တလောဖြစ်သွားတဲ့တာရကတွေအရာဆိုရင်အမတန်ကြီးမားတဲ့စိန်ခေါ်မှုကြီးတစ်ခုကရှေ့မှာစောင့်ကြိုနေတယ်ဆိုတာပဲဖြစ်ပါတယ်ရှင်။ American ပြည်ထောင်စုမှာ Democratic Party ဘက်ကသမ္မတလောင်းဖြစ်ဖို့တေချာတလောက်ရှိနေတဲ့ Hillary Clinton ဟာသူ့နိုင်ငံခြားရေးဝန်ကြီးအဖြစ်တာဝန်ယူထမ်းဆောင်နေစဉ်အလုပ်အီးမေးလ်တွေကိုကိုယ်ပိုင် email account ကိုအသုံးပြုတဲ့အတွက်ရာဇဝတ်မှုနဲ့တရားစွဲခံရမှာစိုးရိမ်စရာမလိုတော့ဒါ now ဒီသမ္မတဖြစ်ရေးမဲဆွယ်စည်းရုံးမှုဘက်ကိုပြန်ပြီးအာရုံစိုက်နိုင်ဖို့မျှော်လင့်နေပါတယ်။ဒါပေမဲ့ဒီ email ကြီးရဲ့အကြောင်းဖြစ်လာတဲ့နိုင်ငံရေးအရာစိန်ခေါ်မှုတွေကိုဆက်ပြီးရင်ဆိုင်ရဖို့ရှိနေတဲ့အကြောင်း American ဆိုင်ရာ VOA သတင်းတောက် James Marlow သတင်းသုံးသပ်ထားပါတယ်။မဆုမြောင်မုံကဆက်ပြီးတင်ပြပါလိမ့်မယ်ရှင်။
မရိကန်ပြည်ထောင်စုလူဝီဇီယားနားနဲ့မင်နီဆိုတာပြည်နယ်တွေမှာအာဖရိကန်နယ်ပွားအမေရိကန်အမျိုးသားတွေကိုရဲကပစ်တတ်မှုတက်ကဆက်ပြည်နယ်ဒါလတ်စ်မြို့မှာရဲအရာရှိ9ယောက်သေဆုံးခဲ့ရတဲ့ချောင်းမြောင်းပစ်ခတ်မှုတွေကြောင့်အမေရိကန်သမ္မတဖြစ်ရေးရှင်းပြိုင်မဲဆွယ်မှုတွေခေတ္တဘေးရောက်သွားခဲ့ပါတယ်။နိုင်ငံထဲမှာလက်ရှိဖြစ်နေတဲ့အခြေအနေတွေအတွက်အပြေရှားဖို့ဖီလာဒယ်ဖီးယားမြို့ကမဲဆွယ်ပွဲတစ်ခုမှာဟီလာရီကလင်တန်ကအခုလိုပြောကြားခဲ့ပါတယ်။No one has all the answers. ပြဿနာအားလုံးပြည်လည်နိုင်မဲ့အဖြေဘယ်သူစီမှာမှမရှိပါဘူး။အားလုံးအတူပေါင်းပြီးအဖြေရှာရမှာပါ။အားလုံးလက်တွဲလုပ်မှအဖြေရှာနိုင်မှာဖြစ်ပါလေ။ Republican Party ဘက်ကတပ်ရာလောင်းဖြစ်ဖို့တေချာသလောက်ရှိနေတဲ့ Donald Trump ကလည်းဗီဒီယိုပေါ်ကတဆင်အခုလိုပြောကြားခဲ့ပါဗျာ။ A brutal attack on our police. ကျွန်တော်တို့ရဲတပ်ဖွဲ့ဝင်တွေပေါ်ရဲရဲစက်စက်တိုက်ခိုက်လိုက်တာဟာကျွန်တော်တို့နိုင်ငံနဲ့ကျွန်တော်တို့မိသားစုဝင်တွေပေါ်တိုက်ခိုက်လိုက်တာပဲဖြစ်ပါတယ်။ Hillary Clinton နိုင်ငံခြားရေးဝန်ကြီးတာဝန်ယူခဲ့စဉ်ကအလုပ်ကိစ္စအီးမေးလ်တွေကိုကိုယ်ပိုင်အီးမေးလ်အကောင့်နဲ့သုံးခဲ့တာကြောင့်ရာဇဝတ်မှုနဲ့အရေးယူဖို့မလိုဘူးလို့ FBI ညွှန်ကြားရေးမှူး James Comey ကပြောကြားခဲ့ပြီးတဲ့နောက် Clinton အတွက်စိုးရိမ်စရာခက်ခဲတဲ့နေ့တွေကိုနောက်မှထားနိုင်ခဲ့ဖို့မျှော်လင့်နေပါတယ်။အီးမေးလ်ကိစ္စနဲ့ပတ်သက်လို့ James Comey ထောက်ပြတဲ့အချက်ကတော့နိုင်ငံရေးအရာသူ့အတွက်အထိနာစေပါတယ် There is evidence ထိတ်တန့်လျှို့ဝှက်ထားဖို့လိုတဲ့ပေါက်ကြားလို့မရတဲ့အချက်လက်မျိုးတွေကိုကင်တွယ်တဲ့နေရာမှာအမတန်ပေါ့လျော့လွန်းနေဆိုတဲ့အထောက်အထားတွေတွေ့ခဲ့ရပါတယ်ဒီအချက်ကို Donald Trump ဘက်ကချက်ချင်းဆိုသလိုနင်းပြီးတော့အခုလိုပြောပြခဲ့ပါတယ် She made so many false statements These are all lies we say lie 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 အလိမ်ညာဟီလာရီကတော့မဟုတ်တာတွေအများကြီးလျှောက်ပြောတယ်လိမ်နေညာတယ်အားလုံးလိမ်ညာထားတာတွေကြီးပါပဲသမ္မတဘရက်အိုဘားမားလူသိရှင်ကြားထောက်ခံမှုပေးခဲ့တဲ့ကလင်တန်ကတော့သမ္မတအိုဘားမားရဲ့အခုအညီနဲ့သမ္မတဖြစ်ရေးမဲဆွယ်မှုတွေကိုပြန်ပြီးတော့အာရုံစိုက်နိုင်ဖို့မျှော်လင့်နေပါတယ် And I couldn't be prouder of the things we've done together but I'm ready to pass the baton ကျွန်တော်တို့အတူတွဲအလုံးလုံးနိုင်ခဲ့တဲ့ကိစ္စတွေအတွက်သိက္ကိုဂုဏ်ယူပါတယ်ဒါပေမဲ့ယာရုတာဝန်တွေကိုလွှဲပေးဖို့ကျွန်တော်ဘက်ကအသင့်ဖြစ်နေတယ်လို့Hillary Clinton ကလည်းယူနိုက်မယ်ဆိုတာကိုကျွန်တော်သိပါတယ်လို့သမ္မတ Obama ပြောသွားတာပါလူမှုစစ်တမ်းတွေအရမဲဆန္ဒရှင်အများစုက Clinton ကိုစိတ်ချရတဲ့ခေါင်းဆောင်တယောက်လို့မမြင်ကြပါဘူးဒါပေမဲ့ Trump ပေါ်ထောက်ခံမှုကပိုတောင်နေနေတဲ့အတွက် November လသမ္မတရွေးကောက်ပွဲကြရင်ခက်ခဲတဲ့ရွေးချယ်မှုကိုလုပ်ကြရလိမ့်မယ်လို့နိုင်ငံရေးသုံးသပ်သူ Carl Contick ကပြောပါတယ် It's kind of a choice between between stability in Clinton and radical change in Trump တည်ငြိမ်မှုအတွက် Clinton ကိုရွေးမလားတည်တာတဲ့အပြောင်းလဲအတွက် Trump ကိုရွေးမလားဆိုတာမျိုးပါမဆန္ဒရှင်တွေဘက်ကနိုင်ငံရေးအရာ conservative အမြင်မဟုတ်ပေမဲ့ conservative သဘောထားဘက်ကိုနည်းနည်းပိုရင်းနိုင်ပါတယ်ဒါပေမဲ့တိတ်ပြီးစွန့်စွန့်ဆန်းဆန်းမရွေးချင်ကြဘူးဆိုရင်တော့ Trump ကိုရွေးရင်တိတ်အန္တရာယ်များတယ်လို့ဆိုပြီး Clinton အတွက်အခွင့်ကောင်းရနိုင်ပါတယ် Republican တွေဘက်က November လရွေးကောက်ပွဲမတိုင်ခင်အထိအငင်းပွားစရာကိစ္စဆက်ရှိနေအောင် email ကိစ္စနဲ့ပတ်သက်လို့ Clinton ဘက်ကလွှတ်တော်ကိုလိမ်ညာပြောခဲ့သလားဆိုတဲ့စုံစမ်းစစ်ဆေးမှုသစ်ကိုလှုပ်ဖို့လိုလားနေပါတယ် Republican Party ညီလာခံကိုဇူလိုင်လ18ရက်နေ့ကနေ21ရက်နေ့အထိ Cleveland မြို့မှာကျင်းပဖို့ရှိနေပြီးတော့ Democratic Party ညီလာခံကတော့ Philadelphia မြို့မှာဇူလိုင်လ25ရက်နေ့ကနေ28ရက်နေ့တွေမှာကျင်းပမှာဖြစ်ပါတယ်ပါတီညီလာခံရဲ့အတွင်းပါတီကြီးနှစ်ရက်ကသူတို့ပါတီအတွက်ကိုစားပြုပြီးတော့သမရလောင်းပြိုင်ဆိုင်မဲ့သူနာမည်တွေကိုတရားဝင်ကြေညာကြမှာဖြစ်ပါရဲ့ရှင် NLD ဦးဆောင်တဲ့အစိုးရအုပ်ချုပ်မှုတက်တန်းဟာဒီသတင်းပတ်မှာတော့ရက်တရပြစ်သွားပါပြီရက်တရကာလအတွင်းမှာ NLD အစိုးရပေါ်လူထုထောက်ခံမှုခိုင်ခိုင်ခံမာရှိနေစေဖြစ်ပေမဲ့နိုင်ငံရေးစီးပွားရေးပိုင်းဆောင်ရွက်ချက်တွေမှာအားရစရာတိတ်မတွေ့ရဘူးလို့မြန်မာအရေးလစ်လာသုံးသက်သူဦးအောင်သူငိုင်းကပြီးခဲ့တဲ့ဒီဦးသိန်းစိန်အစိုးရရက်တရကာလနဲ့နိုင်ရှင်သုံးသက်ပြပါတယ်မြန်မာအရေးလစ်လာသူဦးအောင်သူငိုင်းကို VOA ရန်ကုန်ရုံးမှမမမြက်ခိုင်ကတွေ့ဆုံမြင်မြန်ထားပါတယ်ရှင်ဒီ NLD အစိုးရတစ္ဆတဲ့တာဝန်ယူလာတာကဒီရက်တရကြော်လာပြီပေါ့နော်အဲ့ဒီဆိုတော့ဒီကာလအတွင်းမှာဒီ NLD အစိုးရတည်ရဲ့ရက်တရကာလအတွင်းဒီကနဦးဆောင်ရွက်ချက်တွေနဲ့ပတ်သက်လို့ CIA အမြင်ပေါ့ပထမဆုံးပြောပြပေးပါဦးဆိုတော့ပြောမယ်ဆိုတော့ဟိုတလောကပဲကျွန်တော်ဒီစာဆောင်ပါလေးတစ်ခုကျွန်တော်ရေးပါတယ်ဆိုတော့အဲ့တော့အစိုးရတည်တက်တက်ချင်းမှာပဲနိုင်ငံရေးအကျဉ်းသားမရှိရဘူးဆိုပြီးတော့ဒီကျွန်တော်တို့နိုင်ငံတော်အတိုင်ပင်ခံဒေါက်တာဆန်းစုကြည်ပြောပါတယ်ဆိုတော့ဒါကျွန်တော်တို့ကြိုဆိုရမယ့်ကိစ္စနောက်တစ်ခုကကျတော့ဒီအစိုးရသက်တက်လာပြီးတဲ့နောက်ပိုင်းမှာနိုင်ငံရေးကျင်းသားပြန်လွှတ်ပေးပါတယ်83ရောက်ပြန်လွှတ်ပေးတယ်ဆိုတော့ဒါပေမဲ့ကျွန်တော်တို့ AAPP ခေါ်တဲ့ဒီအကျဉ်းသားတွေကိုကိစ္စစောင့်ကြည့်တဲ့အဖွဲ့ရှိပါတယ်ဆိုတော့သူတို့ရဲ့သတင်းတွေအရဆိုရင်ကျွန်တော်တို့အခုက60နဲ့လူ60ကျော်လောက်ကနိုင်ငံရေးကျင်းသားတွေပေါ့နော်ထောင်ထဲရှိတုံးနောက်တစ်ခါကျတော့160ကျော်လောက်ကအမှုရင်ဆိုင်နေရတုံးပေါ့ဆိုတော့ဒါတွေကဟိုဆက်လောက်ရမယ့်ကိစ္စတွေလို့ကျွန်တော်မြင်တာပေါ့နော်ဆိုတော့နောက်တစ်ခုကကျတော့အရေးကြီးတာကျွန်တော်ထင်တာက
လူခွင့်ရေးကော်မရှင်ဆိုတော့အခုချိန်ထိကလူခွင့်ရေးကော်မရှင်ကိုအစ်စ်ပြန်ဖွဲ့စည်းရမှာရှိသေးတယ်ပြီးခဲ့တဲ့သမရဦးသိန်းစိန်အစိုးရလက်ထက်ကဒီရက်တရာကာလအတွင်းဆိုအချို့ပြည်သူတွေအနေနဲ့လည်းသိအားမရတာရှိရပေါ့အဲ့တော့ဒီပြီးခဲ့တဲ့သမရဦးသိန်းစိန်အစိုးရလက်ထက်ဒီရက်တရာကာလနဲ့အခုလက်ရှိဒီ NLD အစိုးရတဲ့လက်ထက်ဒီရက်တရာကာလအတွင်းနိုင်ရှင်ကြည့်မယ်ဆိုရင်ကိုဆရာအနေနဲ့ဘယ်လိုများသုံးသပ်လို့ရမလဲလူမှုစီးပွားကဏ္ဍမှာဆိုရင်ဒီဦးသိန်းစိန်အစိုးရတက်လာပြီးတဲ့နောက်ပိုင်းပိုင်းမှာပေါ့နော်ဆိုတော့ဆင်းရဲမှုလျှော့ချရေးဆိုတဲ့ကိစ္စကိုဒါကျွန်တော်တို့နိုင်ငံတော်အဆင့်အစည်းအဝေးခေါ်တယ်ပြီးတဲ့နောက်ပိုင်းမှာဒါတွေဆက်ပြီးတော့အကောင့်တွေဖော်တာတွေရှိတာပေါ့နော်ဆိုတော့နောက်တစ်ခါကျတော့ကျွန်တော်တို့ FESR လို့ခေါ်တဲ့ဒီ Framework for Economic and Social Reform စီးပွားရေးနဲ့လူမှုရေးပြည်ပြောင်းလဲမှုအခြေခံမှုပေါင်းပေါ့ဆိုတော့ဒါတွေထွက်လာတယ်ထွက်လာတော့အခုအစိုးရအသင်းမှာကျွန်တော်တို့ကမျှော်လင့်တယ်ဒါတွေတွေ့ရမလားပေါ့နော်ဆိုတော့အခုချိန်ထိကျွန်တော်တို့မတွေ့ရသေးဘူးဆိုတော့ဒါကိုအားမရဘူးပြောတာပါโอเคโอ้อาตาเจอปိုင်းก็บ่ရှိมั้ยเนี่ยสออาตาเจอปိုင်းก็တော့ဒီလောက်ဘာခေါ်မလဲအစိုးရတဲ့အနေနဲ့ပေါ့เนาะဆိုလူထုထောက်ခံမှုကအခုချိန်ကြီးကဟိုရက်တရာကြော်သွားတဲ့အထိမကြပါဘူးရှိတုံးပါပဲဆိုပြည်သူလူထုကမျောလင်းချက်တွေအများကြီးရှိရယ်ဆိုမျောလင်းချက်အများကြီးရှိတဲ့ပုံမှာလဲအစိုးရတဲ့ကဘာခေါ်မလဲဟိုပူတောင်းဝင်ရှိရယ်ပေါ့เนาะဆိုလုပ်ဖို့ဟိုဒီမျောလင်းဟိုဝန်ဆောင်မှုပို့ပေးဖို့တောင်းဝင်ရှိတယ်လို့ထင်ပါတယ်နောက်တစ်ခုသိချင်တာကဒီအစိုးရတည်ရက်တရာကာလအတွင်းဒီစီးပွားရေးနဲ့ပတ်သက်ပြီးတော့ဘယ်လောက်ထိလုံနိုင်လဲပေါ့နော်ဒီလက်ရှိမှာကဒီကမ္ဘာဗန်ကလည်းဒီ GDP rate ဟေးကျနေတယ်လို့ခန့်မှန်းထားတာရှိတော့လေဒီရက်တရာကာလအတွင်းအစိုးရရဲ့ဒီစီးပွားရေးနဲ့ပတ်သက်တဲ့လှုပ်ဆောင်ချက်တွေကတော့ဘယ်လောက်တိုင်းတာထိအားရဖို့ကောင်းလဲဟုတ်ကဲ့ဆိုတော့အဲ့တော့ပြောမယ်ဆိုလို့ရှိရင်ကျွန်တော်တို့စီးပွားရေးကများများကြီးပြောင်းလို့မလွယ်ဘူးပေါ့နော်နောက်တစ်ခါအမိန်ပေးပြီးပြောင်းလို့လည်းမရပါဘူးဆိုတော့အဲ့တော့ကျွန်တော်တို့မြင်ချင်တာကစီးပွားရေးမူဝါဒဘယ်လိုသွားမလဲပေါ့ဆိုတော့ဒါကိုမြင်ညံပါတယ်ဆိုတော့အခုချိန်ကြီးကဒီအစိုးရရဲ့စီးပွားရေးမူဝါဒထွက်လာတာမတွေ့သေးဘူးဆိုတော့အဲ့တော့ကျွန်တော်နှိုင်းရှင်ပြောရရင်ဖိလစ်ပိုင်နိုင်ငံမှာပေါ့နော်ဆိုတော့သမရဒူတာတေကျန်းသစ္စာချိန်လိုက်ဇွန်လ30ရက်မှာချိန်တာကျွန်တော်တို့က2လနောက်ကြာတယ်ဆိုတော့အဲ့တော့ဒါမှမဟုတ်အခုဒူတာတေရဲ့စီးပွားရေးပလန်ပေါ့နော်အစီအစဉ်10ခုဆိုတော့ဒါမျိုးတွေထွက်တာတွေရှိပါတယ်ဆိုတော့ကျွန်တော်တို့ဒီမှာအခုချိန်ကြီးမတွေ့ရသေးဘူးဆိုတော့နောက်တစ်ခါကျတော့ကျွန်တော်တို့စီအစိုးရတေတက်လာပြီးတဲ့နောက်ပိုင်းပေါ့အဲ့ဒီချိန်မှာဘာဖြစ်လဲဆိုတော့အရင်တုန်းကလုတ်ခဲ့တဲ့စီမံကိန်းတွေကိုစီစစ်မယ်ဆိုပြီးလုတ်ပါတယ်ဆိုတော့လုတ်တဲ့ခါကျတော့အဲ့တော့စီမံကိန်းကြီးအလောကရပ်သွားတယ်နောက်တစ်ခါကျတော့အဲ့ဒီနဲ့ပတ်သက်တဲ့ budget ကလည်းရပ်သွားတယ်အဲ့တော့တိုင်းပြည်ထဲမှာငွေလှည့်လည်မှုကလည်းတစုံတရာရပ်သွားတယ်ဆိုတော့နောက်တစ်ခါကျတော့ကျွန်တော်တို့နိုင်ငံသားရင်းနှီးမြှုပ်နှံမှုကော်မရှင်ပေါ့ MIC ပေါ့နော်ဆိုတော့ MIC ကိုလည်းဖွဲ့လာကရက်60ပြီးတော့မှ MIC ကိုဖွဲ့နိုင်တယ်ဖွဲ့နိုင်တဲ့အခါကျတော့အဲ့တော့လုပ်ငန်းတွေကလည်းရပ်တယ်ပေါ့နိုင်ငံသားရင်းနှီးမြှုပ်နှံမှုကဝင်ငွေတွေလည်းဘာကော်မလဲတစုံတရာနေပါလေဟိုလက်ရှိမှာပေါ့ဒီအစိုးရအစ်စ်နေအစ်စ်အနေနဲ့ပေါ့ဒီရက်တရာအတွင်းသူတို့ indict အားတိုက်လုပ်နေတဲ့ကိစ္စကဒီ27ရာစုပင်လုံကြီးလာကန်ကျင်းပနိုင်ဖို့ပေါ့ဒီတိုင်းသားရေးကိုဦးစားပေးပြီးလုပ်နေတာရှိရပေါ့ပြီးတော့လက်ရှိဒီမြန်မာပြည်ရဲ့ပြည်သူဟိုရင်ဆိုင်ရမယ့်ဒီအစိုးရအစ်စ်နေနဲ့ရင်ဆိုင်ရမယ့်ပြည်သူမှာဒီရခိုင်ပြည်နယ်ကဒီမွတ်စလင်အတိုင်းဝိုင်းပြည်သူနာအားလည်းရှိနေတယ်ပေါ့အဲ့တော့ဟိုဒီကိစ္စတွေကိုပေါ့ဒီအစိုးရအနေနဲ့ဟိုပြည်ပြည်လဲလဲဖြေရှင်းနိုင်ပါမလားလူများသုံးသပ်လို့ရလဲဆိုတော့အခုချိန်ထိကအစိုးရကဒီငြိမ်းချမ်းရေးနဲ့ပြန်လည်သက်မြက်ရေးပေါ့နော်ဆိုတော့ဒါကိုဦးစားပေးမယ်လို့ပြောပါတယ်ဆိုတော့အဲ့ဒါနဲ့ပတ်သက်လို့လည်းကျွန်တော်ကြိုးဆိုပါတယ်ဆိုတော့အဲ့တော့တစ်ဖက်မှာတော့အခု27ရာစုပင်လုံဆိုပြီးတော့မကြခင်ညီလာခံခေါ်ဖို့ရှိတယ်ပေါ့နော်ဆိုတော့ဘယ်လိုဖြစ်လာမလဲဆိုတော့အတိအကျတော့မပြောနိုင်ပါဘူးဆိုတော့ဒါပေမဲ့လည်းဒီအစိုးရသေးလက်ထက်မှာပေါ့နော်တိုင်းသားတွေဘက်ကလည်းတချို့ဘာခေါ်မလဲမျှော်လင့်ချက်တွေရှိပါတယ်ဆိုတော့အခုအရင်လက်မှတ်မထိုးတဲ့ဖွဲ့တွေလည်းလက်မှတ်ထိုးလာမယ်လို့တော့ကျွန်တော်မျှော်လင့်ပါတယ်ဆိုတော့ဒါပေမဲ့ဒါကြီးကဒီအစည်းအဝေးတစ်ချိန်လှုပ်လိုက်ုံနဲ့အကုန်လုံးပြည်လဲပြီးတော့ပြီးသွားမှာတော့မဟုတ်ဘူးပေါ့နော်ကျွန်တော်တို့ရှေ့ဆက်ပြီးတော့ဟိုဒီဇိုင်းမှတ်မှတ်ဆက်လုပ်ဖို့လိုမယ်တော့ထင်ပါတယ်ဟုတ်ငယ်ဖျားယောဂပိုးတွေကိုဆန့်တက်ရမှာအရင်ကထက်ပိုးပြီးလွယ်ကူတဲ့နီလန်းတွေကိုကျန်းမာရေးပညာရှင်တွေရှာဖွေနေခဲ့ပြီးအခုတော့ဗဇက်ကနေလေမုတ်ကရိယာကိုသုံးပြီးဆန့်တက်တဲ့နီးကိုသုံးနေပြီလို့ပြောပါရတယ်။ Writers the Dinner Book ကိုကိုရန်နိုင်ကပြောပြပေးမှာပါရှင်။ငပြယောဂပိုးရှာဖွေပေါ်ထုတ်ဖို့အတွက်မကြခင်မှာရိုးရိုးဗဇက်ကနေလေမုတ်ထုတ်တဲ့ဆန့်တက်မှုတွေကနေတဆင့်အလွယ်တကူပြုတ်လုံနိုင်တော့မှာဖြစ်တယ်လို့သူတွေတီကပြောပါရတယ်။ဝါရှင်တန်တက္ကသိုလ်ကကလေးတငယ်ကုသရေးနဲ့အမှုဇီဝဌာနလက်ထောက်ပါမောက်ခ Audrey Odom ကတော့အခုလိုပြောပါရတယ်။So we really envision this working just like a breathalyzer test when you get pulled over. ကမောင်းနေတဲ့အချိန်မှာအရက်တောက်တာမတောက်တာဗဇက်ကလေမုတ်ထုတ်ပြီးဆန်းတက်တဲ့နီးလိုပဲ။အခုဒီငက်ဖျားယောဂပိုးဆန်းတက်ရမှာလဲဗဇက်ကနေလေမုတ်ထုတ်တဲ့နီးလန်းနဲ့ဆန်းတက်သိနိုင်အောင်ကျမတို့ရည်ရွယ်လုပ်ထားတာပါ။ကြာရှည်အသုံးခံနိုင်တဲ့ဒီပစ္စည်းကိရိယာမျိုးကိုကျွမ်းကျင်တဲ့လူတွေမလိုအပ်ပဲနဲ့လဲအသုံးပြုနိုင်တယ်လေ။
ဒီလေမုတ်ထုတ်စစ်ဆေးမှုနီလန်ဟာတီထွင်ပြုလုပ်စမ်းသပ်တဲ့အဆင့်မှာပဲရှိနေသေးပြီး Malaria Rapid Diagnosis Test လို့ခေါ်တဲ့လက်ရှိမှာသွေးဖောက်ပြီးငှက်ဖျားရောဂါပိုးရှိမရှိချက်ချင်းသိနိုင်တဲ့နီလန်နဲ့ရှင်ကြည့်မယ်ဆိုရင်တော့ကုန်ကြစိတ်ပိုတက်တာမှာဖြစ်ပြီးစမ်းသပ်ဖို့အတွက်သွေးထုတ်ယူတာတွေဒါမှမဟုတ်ဒီကိရိယာကိုအသုံးပြုမဲ့သူကိုလည်းသင်တန်းပေးစရာမလိုဘူးလို့သူတေတီအိုဒမ်ကပြောပါတယ်ကပားယောဂါတွေကနေထုတ်လုပ်တဲ့ terpenes လို့ခေါ်တဲ့ဒီဓာတု drug ပေါင်းဟာခြေနေကိုဆွဲဆောင်စေတဲ့အနံ့မျိုးကိုထုတ်လုပ်ပေးရဆိုတာတွေ့ရှိခဲ့ပြီးနောက်သူနဲ့သူ့လုပ်ဖော်ကိုင်ဘက်တွေကဒီစမ်းသပ်မှုကိုစတင်ခဲ့တာဖြစ်ပါတယ် Those kind of compounds when they're in the blood can actually get into the lungs အဲ့ဒီဓာတု drug ပေါင်းတွေသွေးထဲမှာရောက်သွားတဲ့အခါအဆုတ်ထဲကြီးဝင်ရောက်ပြီးအဲ့ဒီကနေပြန်ရှူထုတ်လိုက်တဲ့လေထဲမှာပြန်ပါလာတာပါသူတို့ရဲ့လေလာတွေ့ရှိမှုဟာတရားရဂိုင်းလုံးမှန်သိရှိနိုင်အောင်မာလာဝီကိုသွားပြီးတော့အဲ့ဒီမှာရှိတဲ့ကလေးတွေရဲ့လေမုတ်ထုတ်တာတွေကိုစမ်းသပ်မှုတွေပြုလုပ်ခဲ့ပါတယ်။ဆောင်းဥပောက်ရာသီမှာတော့ဒီစမ်းသပ်မှုကိုဒုတိယတစ်ကြိမ်ပြုလုပ်မှာဖြစ်ပါတယ်။ခမန်းကြီးရ2015ခုနှစ်အတွင်းမှာငပြားယောဂါကြောင့်လူပေါင်း 43,800 လောက်သေဆုံးခဲ့ပြီးများသောအားဖြင့်တော့အသက်5နှစ်အောက်ကလေးငယ်တွေနဲ့ငပြားယောဂါပိုးအများဆုံးတွေ့ရတဲ့အာဖရိကတိုက်ဆာရာတဲကန္နာတောင်ပိုင်းနိုင်ငံကလူတွေဖြစ်တယ်လို့ WHO ကမ္ဘာ့ကျန်းမာရေးအဖွဲ့ချုပ်ကပြောပါတယ်။we are giving ငပြာယောဂကုသရမှာဆေးပေါင်းတန်း300လောက်နှင်းစင်လို့လို့ပဲကျမတို့တိုက်တွင်းနေပေမဲ့မကန်တဲ့လူတွေကိုတိုက်တွင်းမိရလားဆိုတာကိုကျမတို့မသိရဘူးဒီလိုလောက်ရတာဟာအရန်ကိုကုန်ကြစိတ်ကြီးမားတယ်လို့မကန်တဲ့လုံနည်းလည်းမဟုတ်ဘူးလေငပြာယောဂပိုးတိုက်ဖြက်ရေးဆေးနဲ့အနုဇီဝပိုးသက်ဆေးတွေကိုအသုံးပြုရမှာကျမတို့စင်စင်ချင်းချင်းနဲ့တုံးကျင်တယ်လို့တကယ်လိုအပ်တဲ့လူတွေအတွက်ပဲတုံးကျင်တယ်ဒါကြောင့်မို့ကျမအထင်ကတော့ဒီကုံကြစိတ်နဲတဲ့ငှက်ဖျားယောဂါရှာဖွေဖော်ထုတ်တဲ့စစ်ဆေးစမ်းသပ်မှုဟာကြဲကြဲပြန့်ပြန့်ဖြန့်ဖြူးနိုင်မှာဖြစ်တယ်လို့ငှက်ဖျားယောဂါတိုက်ဖြက်ဆေးကိုလည်းမူလအတိုင်းထိန်းထားနိုင်မှာဖြစ်ပြီးလိုအပ်တဲ့ကလေးငယ်တွေအတွက်လောက်ပဲအသုံးပြုမယ်ဆိုရင်ဒီဆေးတွေဟာတာရှည်အလုပ်လုပ်နိုင်မှာဖြစ်ပါတယ်တင်းလားဆက်စကဲလော်လာမေမီဟန်ဒငှက်ဖျားယောဂါတိုက်ဖြက်ရေးဆေးကိုအလွန်ကျွံသုံးရင်ဆေးမတိုးတော့တဲ့အန္တရာယ်တွေလည်းဖြစ်စေတယ်လို့သူတေတီအော်ဒရီအော်ဒမ်ကပြောပါတယ်။လာတူပဲအဆုတ်ရောင်ယောဂါနဲ့အဆုတ်နာတီဗီယောဂါတွေကိုစမ်းသပ်စစ်ဆေးဖို့အတွက်ဗဇက်ကနေလေမုတ်ထုတ်စမ်းသပ်တဲ့နီလန်းတွေနဲ့ရှာဖွေစစ်ဆေးနိုင်အောင်လှုပ်ဆောင်နေပါတယ်ခင်ဗျာ။ဒီညနေအတွက်သတင်းချင်းချက်ကိုပြန်ကြည့်မယ်ဆိုရင်တောင်တရုတ်ပင်လယ်ပြင်ကိုသူပိုင်တယ်လို့တရုတ်ဘက်ကအတွေ့အကြုံနေတယ်လို့သမိုင်းတလျှောက်ပိုင်ဆိုင်တယ်ဆိုတဲ့အထောက်အထားကတော့မရှိဘူးလို့ The Hague မြို့အခြေစိုက်အငင်းပွားမှုဖြစ်ရှင်ရေးကုလသမဂ္ဂနိုင်ငံတကာတရားရုံးကဒီကနေ့သမိုင်းဝင်ဆုံးဖြတ်ချက်တရချမှတ်လိုက်ပါတယ်။ဒီကနေ့ချမှတ်လိုက်တဲ့နိုင်ငံတကာတရားရုံးရဲ့ဆုံးဖြတ်ချက်ကိုဖိလစ်ပိုင်အစိုးရကကြိုဆိုပေမဲ့တရုတ်နိုင်ငံဘက်ကတော့ဒီဆုံးဖြတ်ချက်ကိုအတိအမှတ်မပြုဘူးလို့ပြောဆိုထားပါတယ်ရှင်။အမေရိကန်ပြည်ထောင်စု Texas ပြည်နယ် Dallas မြို့မှာပြီးခဲ့တဲ့သတင်းပတ်ကဆန္ဒပြပွဲတစ်ခုအတွင်းချောင်းမြောင်းပစ်ခတ်တိုက်ခိုက်သူတို့ရဲ့လက်ချက်ကြောင့်သေဆုံးသွားရတဲ့ရဲဝန်နဲ့၅ဦးအတွက်အောင်မြင်ပွဲအခမ်းအနားကိုသမ္မတဥပမာဒီကနေ့တက်ရောက်အမင်ကွန်ပြောကြားမှာဖြစ်ပါတယ်။သူရဲ့သမ္မတသက်တမ်းကာလအတွင်းလူတွေအများအပြားပစ်ခတ်တပ်ပြခံရပြီးတိုင်းအခုလိုလူမှုကိုအမင်ကွန်ပြောကြားတာဒါ၁၇ချိန်မြောက်မှာသူနဲ့အတူသမ္မတဂျိုးဘိုင်ဒန်နဲ့သမ္မတဟောင်း George W. Bush တို့လည်းဒီကနေ့အခမ်းအနားကိုတက်ရောက်ကြမှာဖြစ်ပါတယ်ရှင်။ဒီမိုကရက်တစ်ပါတီသမရလောင်းဖြစ်လာဖို့တေချာသလောက်ရှိနေတဲ့ Hillary Clinton ဟာသူမရဲ့ပါတီအတွင်းအဓိကပြိုင်ဘက် Vermont ပြည်နယ်ထက်လွတ်တော်မှ Bernie Sanders နဲ့အတူဒီကနေ့အတူတူပူးပေါင်းမဲဆွဲစည်းရုံးကြမှာပါ။ဒီနေ့ဒီစုဝေးပွဲဟာ American ပြည်ထောင်စုကိုပုံမိုခိုင်မာအားကောင်းစေဖို့နဲ့ထိပ်ပိုင်းလူနည်းစုလူတန်းစားတွေအတွက်အတင်မဟုတ်ပဲအားလုံးအတွက်အကျိုးခံစားခွင့်ရှိစေမယ့်စီးပွားရေးတရတည်ဆောက်နိုင်ရေးကိုအဓိကထားလှုပ်ဆောင်သွားဖို့ဖြစ်တဲ့ဆိုတာကိုလည်းဒီ Mrs. Clinton နဲ့ Mr. Sanders တို့ကပူးရဲကြေညာချက်ထုတ်ပြန်ထားပါရဲ့ရှင်။ဒီနေ့ရနေအတွက် VOA TV သတင်းလောအစီအစဉ်တွေကတော့ဒီလောက်ပါပဲရှင်ကျမတို့ VOA TV အစီအစဉ်ကိုနေ့စဉ်ည9:00နာရီတိုင်းမှာအစီအစဉ်အသစ်ကိုဓာတ်ရိုက်ထုတ်လွှင့်ပေးနေပြီးတော့အနောက်နေ့အစီအစဉ်အသစ်မပြောင်းခင်အထိအကြိမ်ကြိမ်ထမှန်ထုတ်လွှင့်ပေးနေပါတယ် VOA TV သတင်းလောအစီအစဉ်ကိုကြည့်ရှုခဲ့တဲ့အတွက်အထူးပဲကျေးဇူးတင်ပါတယ်အားလုံးရှင်လန်းချမ်းမြေ့ကြပါစေရှင်